break ခွဲသည် break the egg into the bowl ကြက်ဥကိုပကံလုံးထဲသို့ခွဲထည့်ပါ Let's break the chocolate bar into pieces ချောကလက်ချောင်းကိုတေးသေးလေးတွေဖြစ်အောင်ချိုးပါ Melt အရေပျော်သည် Melt the batter in the pan ထောပတ်ကိုဒဲအိုးထဲထည့်ပြီးအရေဖြော်ပါ The cheese will melt on the hot bread. Cheese ကပါမုန့်ပူပူပေါ်မှာအရေပျော်သွားလိမ့်မယ် Spread တုပ်သည် Spread jam on the toast. ပါမုန့်မီးခင်ပေါ်မှာယိုကိုတုပ်လိုက်ပါ We can spread sauce on the pizza. Pizza ပေါ်မှာ sauce ကိုတုပ်လိုက်ပါ Roll out လှိမ့်သည် Roll out the door with a rolling pin. မုံလုံးကိုဒလိန်တုံးနဲ့လှိမ့်ပြီးတော့ပြားပါ We need to roll out the pastry. ငါတို့မုံလုံးကိုပြားအောင်လှိမ့်ဖို့လိုတယ် Fry ကြော်သည် Fry the egg in the pan. ကြက်ဥကိုဒဲအိုထဲထည့်ပြီးတော့ကြော်ပါ You can fry potatoes for fries. အာလူးကိုကြော်လိုက်ရင်အာလူးကြော်ရရလိမ့်မယ် Peel ခွာသည် Peel the banana before eating. ငပြောသီးကိုမစားခင်အခွံနွားပါ She peeled the orange. သူမကလိမ္မော်သီးကိုအခွံနွားခဲ့တယ် Mix ရောသည် Mix flour and water in the bowl. ပကံလုံးထဲမှာဂျုံမုန့်နဲ့ရေတို့ကိုရောပါ Mix the ingredients well. ပါဝင်ပစ္စည်းတွေကိုနှမ်းဆက်အောင်ရောမွေပါ Drain စစ်ထုတ်သည် Drain the pasta after cooking. ပါစတာခောက်ဆွဲဘက်ကိုပြုတ်ပြီးတဲ့အခါမှာရေစစ်ပါ Let the water drain from the rice. ဆန်စေးတဲ့အခါရေတွေကိုစစ်ထုတ်ပါ Pour တွန်းချသည်လောင်းချသည် Pour milk into the cup. ခွက်ထဲကိုနွားနို့ကိုလောင်းထည့်ပါ Pour the sauce over the pasta. ပါစတာခောက်ဆွဲပေါ်မှာအချင်ရီကိုလောင်းလိုက်ပါ Mash ခြေသည်ကြိတ်ငယ်သည် Mash the potatoes with a fork. အာလူးတွေကိုခရင်းနဲ့ခြေပါ You can mash the avocado for guacamole. ထောပတ်သီးတုပ်စားဖို့ထောပတ်သီးတွေကိုခြေလိုက်ပါ Squeeze ဖြစ်သည်ညှစ်သည် Squeeze the lemon for juice. တမ်းမြာရီဖြော်ဖို့တမ်းမြာသီးတွေကိုညှစ်ပါ She squeezed garlic into the dish. သူမကဟင်းပွဲရဲကိုကြက်သွန်ပြူညှစ်လိုက်တယ် Pinch တစိမ့်စာတဒိုးစာ Add a pinch of salt. စားအနည်းငယ်ထည့်ပါ Pinch the dough's edges. မုံလုံးရဲ့ဘေးနှခမ်းတွေကိုစိတ်ပေးပါ Chop ခုတ်သည်ပိုင်းသည် Chop the vegetables for the soup. ဟင်းရင်ချက်ဖို့ဟင်းသီးဟင်းရွက်တွေကိုခုတ်ပိုင်းပါ You can chop nuts for the dessert. အချိုဝဲအတွက်သစ်စီတွေကိုပိုင်းပေးလို့ရတယ် Slice လှီးသည် Slice the bread for sandwiches. အသားညက်ပါမုံလုပ်ဖို့ပါမုံကိုလှီးပါ She sliced the cake. သူမကကိတ်ကိုလှီးတယ် Grate ချစ်ခုံတွင်ချစ်သည် Grate some cheese over the pasta. ပါစတာခောက်ဆွဲပေါ်မှာ cheese နည်းနည်းချစ်ပေးပါ You can grate carrots for a salad. အရွက်တုပ်ထဲမှာခါကျက်ဥတွေကိုချစ်ပြီးတော့ထည့်လို့ရတယ် Salt စီဘူးထိုးသည် Salt the onions in the pan. ဒဲအိုးထဲမှာကြက်သွန်ဖြူတွေကိုစီဘူးထိုးပြီးကြော်ပါ You can salt the mushrooms. မိုးတွေကိုစီဘူးထိုးပါ Boil ပြုတ်သည် Boil water for tea. လက်ဖက်ရည်လုပ်ဖို့ရေနွေးတည်ပေးပါ The soup will boil soon. ဟင်းရည်ကမကြာခင်ပွက်လာလိမ့်မယ် Steam ပေါင်းသည် Steam the broccoli. ပန်းကော်ပီစိမ်းကိုပေါင်းပါ
put the fish in the steamer to steam. ငါးကိုပေါင်းရဲထည့်ပြီးပေါင်းပါ Roast กินသည် Roast the chicken in the oven. Oven နဲ့ထည့်ပြီးတော့ကြက်သားကိုกินပါ We will roast vegetables for dinner. ညစာအတွက်ဟင်းသီးဟင်းရွက်တွေကိုกินလိုက်မယ် Bake ဖုတ်သည် Bake cookies in the oven. Oven ထဲမှာ cookie တွေကိုဖုတ်ပါ She loves to bake cakes. သူမကကိတ်မုန့်ဖုတ်ရတာကိုနှစ်သက်တယ် Grill กินသည် Grill burgers outside. ဘာကလုပ်ချင်ရင်အပြင်မှာထွက်กินပါ You can grill veggies too. ဟင်းသီးဟင်းရွက်တွေကိုလည်းกินလို့ရတယ်လေ Whip ခလောက်သည် Whip cream for dessert. အချိုပွဲအတွက် cream ကိုခလောက်ပါ We need to whip the eggs. ကြက်ဥတွေကိုခလောက်ဖို့လိုသေးတယ် Add ပေါင်းထည့်သည် Add sugar to the tea. လက်ဖက်ရည်တွေကိုတကြားထည့်ပါ Add herbs to the sauce. Sauce တွေကိုဟင်းခတ်အမွှေးကြိုင်တွေထည့်ပါ Sift စကားချသည် Sift flour for the batter. မုန့်နဲ့လုပ်ဖို့ဂျုံမုန့်ကိုစကားချပါ Sift the cocoa for the cake. ကိတ်မုန့်လုပ်ဖို့ကိုကိုအမုန့်ကိုစကားချပါ Blend ရောစက်သည် Blend fruit for a smoothie. Smoothie လုပ်ဖို့အတွက်အသီးကိုကြိတ်ချေပါ Blend the ingredients together. ပါဝင်ပစ္စည်းတွေအားလုံးကိုကြိတ်ပြီးတော့ရောစက်ပါ Knead နယ်သည် Knead the dough for bread. ပါမုန့်လုပ်ဖို့မုန့်လုံးကိုနယ်ပါ You'll need to knead pasta dough. ပါစတာလုပ်တဲ့မုန့်လုံးကိုတေချာနယ်ဖို့လိုလိမ့်မယ်